ตัวเลยไม่ชี้တော့ပါတကယ်ချစ်မိသွားလို့များနိုင်ကိုခွဲရတယ်ဖက်နဲ့ဆိုခွဲရတယ်ဆိုနိုင်ဖက်နဲ့ဒီဆိုအရင်တော့ဆိုရင်အဲ့လိုမပေးလဲလဲလက်မခံပြဘူးကိုယ်ရင်တော့လက်မခံပြဘူးပေါ့เนาะအခုနောက်ပိုင်းတော့ဒါနောက်ဆုံးရခဲ့နိုင်လက်ဆောင်ဆိုကျွန်တော်တို့အရင်အကျဉ်း surprise လည်းဖြစ်တယ်အရင်လည်းအမတ်တရားလည်းဖြစ်တယ်ပြောရရပေါ့เนาะခုနောက်ပိုင်းတော့ပြီးပြီခုများပါအဲ့ဂျူတိတ်မတီးတော့အယူမတီးတော့ဘူးပေါ့เนาะအယူသိမ့်မရှိတော့ဘူးဟုတ် ဒီကတော့ brand ဆိုတာကကိုယ့်ကို branding ဖြစ်အောင်တည်ဆောက်ထားလို့ရှိရင်ကိုယ်ဝတ်တဲ့အစင်တစားလည်း brand ဖြစ်နေမှာပဲကျွန်တော်မှာဆိုရင်အဲ့လို 3-4000ဆာပြီးတော့ကျွန်တော်30ချီရဲ့ဟာဒီကျွန်တော်ဝယ်တယ်တခါခါကျရင်ကျွန်တော်ဝတ်လာရင်အဲ့လို3000နာလောက်ဝယ်ရှိရနိုင်လည်းရှိတယ်တခါခါကျရင်ဝတ်တော့ရင်30ချီပြီးတော့ဝယ်စုထားရနိုင်ဝတ်တော့လည်းရှိတယ် ဒီနေ့ပွဲလေးဟာတန်းနစ်မာတင်ရဲ့ကျွန်တော်တို့ဒါဟိုဆူမဲပေါက်တဲ့လူတွေကိုဆူချင်းမြင်တဲ့ပွဲလေးဖြစ်ပါတယ်ဒီပွဲလေးမှာကျွန်တော်လည်းပါဝင်ပြီးတော့ဆူတက်ပေးဖြစ်တာပေါ့ခင်ဗျာဟုတ်ကဲ့ရရခဲ့ဘူးပါတယ်ခင်ဗျာဟုတ်ကဲ့ကိုတိုင်ကိုတိုင်ကကျွန်တော်အမီးပါတွေကိုပေးဖြစ်ပါတယ်ခင်ဗျာဟုတ်ဟိုလိုမျိုးချက်ရတဲ့သူတွေတော့အဲ့လိုမပေးဖြစ်မပေးရသေးဘူးမပေးဖြစ
ခြင်းလဲပုံမူတည်ပြီးတော့ကျွန်တော်ကလက်ဆောင်ပေးတာခြင်းတာပေါ့နော်သူဘာလိုအပ်လဲဘာလိုခြင်းလဲအဲ့ဒါကိုပုံမူတည်ပြီးတော့လက်ဆောင်ပေးပြပါဥပမာအဲ့လိုလက်စွပ်လေးတွေပေးရမျိုးလို့ပေါ့ဆိုတော့သူ့လက်မှာအများနဲ့ဝတ်လို့ရတာပေါ့နော်အဲ့လိုမျိုးလေးတော့ဖိရတာကိုချိုက်ပါတယ်ဗျဟုတ်အကျွန်တော်ကနည်းနည်းအယူရှိရပြအဲ့လိုကိုကလက်လဲလက်မခံပြဘူးကိုရင်တော့လက်မခံပြဘူးပေါ့နော်အခုနောက်ပိုင်းတော့ဒါနောက်ဆုံးရခဲ့နိုင်လက်ဆောင်ဆိုကျွန်တော်တို့အကျန်း surprise လည်းဖြစ်တယ်အရန်လည်းအမှတ်တရလည်းဖြစ်တယ်ပြောရရပေါ့နော်အဲဆိုတော့ကျွန်တော်အနေနဲ့ကတော့အဲ့လိုမျိုးအယူရှိရတော့ကြောင့်မလို့ကျွန်တော်နိုင်ဆိုခွဲရတယ်ဖနက်ဆိုခွဲရတယ်ဆိုနိုင်ဖနက်တွေဆိုအရင်တော့ဆိုရင်အဲ့လိုမပေးလက်လဲလက်မခံဘူးခုနောက်ပိုင်းတော့ပေးပြဖို့များပါတယ်အယူတွေတိတ်မတီးတော့အယူမတီးတော့ဘူးပေါ့နော်အယူသိမ့်မရှိတော့ဘူးဟုတ်ကျွန်တော်တို့မိန်းကလေးဆိုလို့ရှိရင်လက်ဝတ်ရည်တနာတွေကသူတို့အများအဝတ်ကြရတယ်ပေါ့နော်ယောက်ျားလေးတွေမှာကျွန်တော်တို့လက်ဝတ်ရည်တနာဝတ်တာထက်ကျွန်တော်ဆိုရင်နာယီကိုဝတ်ကြတာပိုကြိုက်တယ်အဲတခြားအစင်တစားထက်နာယီတစ်လုံးလေးကောင်းကောင်းလေးပတ်လိုက်လို့ရှိရင်ကိုယ့်ကိုယ်ကိုပို့ပြီးယုံကြည်မှုရှိတယ်လို့ခံစားရတယ်အဲ့တော့ကျွန်တော်နာယီကိုကြိုက်လာတယ်အဲ့လိုငငယ်တော့အသိမကြိုက်ဘူးကြီးမှပတ်ကြိုက်သွားတာလို့အစအလိုရောမဟုတ်ပါဘူးအဓိကတော့ဒီနေ့အကိုအခုဝင့်မဲ့ fashion ပေါ်မူတည်ပြီးတော့နိုင်အယောင်ရယ်နိုင်လိုက်ဖက်မှုပေါ့ဥမာ sports sense နဲ့နိုင်လေးရှိရယ် gentleman sense နဲ့နိုင်လေးရှိရယ်အဲ့ဒါပေါ်လိုက်ပြီးတော့ဝင့်ပြတာပေါ့အဲ့လို brand ရယ်မှမဟုတ်ပါဘူးအဓိကတော့ brand ဆိုတာကကိုယ့်ကို branding ဖြစ်အောင်တည်ဆောက်ထားလို့ရှိရင်ကိုယ်ဝတ်တဲ့အစင်တစားလည်း brand ဖြစ်နေမှာပဲဆိုတော့အဲ့လိုကိုယ်လည်းအများကြီးတော့မတတ်နိုင်ပါဘူးတတ်နိုင်သလောက်လည်းဝင်နေပေါ့နော်အဲကျွန်တော်မှဆိုရင်အဲ့လိုအဲ3,000-4,000နဲ့စပြီးတော့ကျွန်တော်30ချီရဲ့ဟာဒီကျွန်တော်ဝယ်တယ်အဲ့ဒါအောင်မှကျွန်တော်နေ့ daily ဝတ်တဲ့ဟာဆိုရင်အဲ့လိုအဲ့ရနေပြောမှ live ဖတ်တဲ့ဟာတကူကိုကျွန်တော်ဝတ်သွားတာပေါ့နော်တစ်ခါခါကျရင်ကျွန်တော်ဝတ်လာရင်အဲ့လို3,000နဲ့တော့ဝယ်ရှိရနိုင်လည်းရှိရဲ့အဲ့တစ်ခါခါကျရင်ဝတ်သွားရင်လည်း30ချီပြီးတော့ဝယ်စုတာရနိုင်ဝတ်သွားရလည်းရှိရဲ့ဒါကတော့သူ့ရဲ့ fashion ပေါ်မှာမူတည်ပြီးတော့ကျွန်တော်ကတော့ဝတ်ဖြစ်ပါတယ်ခင်ဗျာဟုတ်အော်ဟုတ်အဓိကတော့လေကျွန်တော်တို့အလုပ်တွေကတယောက်တည်းလုပ်တာအလုပ်မဟုတ်ဘူးလေအစုအဖွဲ့နဲ့လုပ်ရတာဖြစ်တဲ့အတွက်ကြောင့်မလို့အချိန်အားပြည့်ဆိုလို့ရှင်အဓိကကိုကစောင့်နေရလို့ရှင်တော့ပြဿနာမရှိဘူးကိုကစောင့်နေရရင်ကိုကအားနာရတယ်အဲ့တော့တနည်းအားဖြင့်ကိုစော5မိနစ်10မိနစ်လောက်စောသွားပြီးတော့စောင့်လိုက်ရတာကျွန်တော်တို့ဘာမှမဖြစ်ဘူးအဲ့မကျွန်တော်5မိနစ်10မိနစ်စောင့်ရမယ်ဆိုလို့ရှင်တော့ကျွန်တော်အားနာအဲ့တော့ကျွန်တော်တနည်းအားဆိုလို့ရှင်ကျွန်တော်ဥအောင်ရောက်ဖြစ်တယ်အဲဥအောင်မရောက်ဘူးဆိုရင်တော့မှအချိန်တိတိကျကျဖြစ်အောင်လို့တော့အဲ့လိုသွားဖြစ်တာများပါတယ်ခင်ဗျာအများနဲ့လောက်ရတယ်ဆိုတော့လေအဓိကကိုကိုစောင့်နေရတယ်ဆိုလို့ရှင်အဆင်မပြေဘူးလေအဲ့လိုမျိုးဟုတ်ဟုတ်အဲ့လိုပေါ့တခါကျရင်တော့ဟိုလိုအရင်နောက်ကြတာမျိုးမဟုတ်ဘူးအချိန်ပေးလို့ရနေရဆိုလို့ရှိရင်တော့ကျွန်တော်လဲစောက်ပြရတာအဆင်ပြေပါတယ်အရင်နောက်ကြသွားတယ်ကိုလှုပ်ရှားရှိရဲ့လို့ကနောက်နေသွားတယ်ဆိုလို့ရှိရင်တော့ဒီအချိန်နေပုံမူတည်သွားတယ်လို့ပဲထင်ပါတယ်ကျွန်တော်ကတော့အရင်စိတ်ဆိုးတတ်တယ်တော့မပါဘူးခင်ဗျာကျွန်တော်ကအဲ့လိုတိတ်အဲ့လိုစိတ်မဆိုးတတ်ဘူးအဲ့လိုဒီနောက်ကြဆိုခွင့်လွတ်ပေးလိုက်တယ်အဲ့လိုမျိုးလေးပဲရှိပါတယ်ခင်ဗျာဟုတ်ဟုတ်အဓိကတော့ကိုတိုင်းပဲနောက်မကြအောင်ပဲသွားတာပေါ့ဟုတ်အခု2024မှာလည်းကျွန်တော်အနုပညာနဲ့ပတ်သက်တဲ့ရုပ်ရှင်တွေကျွန်တော်ဇလန်းတွဲတွေတောက်လျှောက်ရိုက်ကူးနေပါတယ်အခုလိုပွဲလေးတွေတက်ဖြစ်ပါတယ်
ဆိုတော့ကျွန်တော်ရဲ့အနုပညာလှူရှာမှုတွေကိုလည်းပြည်သက်တွေဆက်ပြီးတော့အားပေးပါပြီးတော့ဒါနှစ်သက်တစ်ချံရောက်တော့မယ်ပေါ့နော်တစ်ချံမှလည်းဒါပြည်သက်တွေအဲစိတ်လွတ်ကိုလွတ်နေပြီးတော့ပျော်ပျော်ရွှင်ရွှင်အဲစိတ်ချမ်းသာသာလေးနဲ့အဲပျော်နိုင်ကြပါစေလို့ဆုတောင်းပေးပါတယ်ပြီးတော့ Dennis Martin လည်းဒီထက်ပိုပြီးတော့အများကြီးများရောင်းရပါစေဒီထက်လည်းပိုပြီးတော့အောင်မြင်ပါစေပြီးတော့ဒီထက်လည်းပိုပြီးတော့ကန်ဆယ်မဲ့တွေအများကြီးဖောက်ပေးနိုင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ခင်ဗျာ